မြန်မာနိုင်ငံအတွက် COVID-19 ကာကွယ်ကုသရေးပစ္စည်းတွေကိုတရုတ်နိုင်ငံအစိုးရ Chama Foundation နဲ့ Alibaba Foundation တို့ပူးပေါင်းပြီးရန်ကုန်မြို့မှာရှိတဲ့တရုတ်ပြည်သူသမ္မတနိုင်ငံတန်ယုံမှာ Mask လ30နှစ်ကပေးအပ်ခဲ့တာပါ။အဲ့ဒီမှာ PPE ဝတ်စုံတွေ N95 Mask စာကြည်ကန် Mask တွေနဲ့ COVID-19 ရောဂါစမ်းသပ်ကိရိယာတွေပါဝင်ပြီးတန်မိုးအရတော့ American Dollar 58,000 ကျော်တန်မိုးရှိနေပါတယ်။မြန်မာနိုင်ငံရဲ့အခက်အခဲနဲ့လိုအပ်ချက်ပေါ်မူတည်ပြီးအပူချိန်တိုင်းကိရိယာတွေဆက်လက်ပြဖို့သွားမယ်လို့တရုတ်တန်ယုံကဆိုပါတယ်။ virus ကိုပြန့်နှံ့မှုနေစီးချားမှာမဟုတ်ပါဘူး။တရုတ်မြန်မာနိုင်ငံကအဲ့ဒီကိုအများအတိုင်းဝန်းဖြစ်ပါတယ်။တစ်ချိန်တည်းမှာမြန်မာဖက်ရဲ့အခက်အခဲနဲ့လိုအပ်ချက်အပေါ်မူတည်ပြီးတရုတ်ဖက်ကမြန်မာနိုင်ငံကိုအပူချိန်တိုင်းကိရိယာတွေပို့ဆောင်ရစီစဉ်နေတယ်။အမြန်ဆုံးရေပြင်းပြီးမှဖြစ်ပါတယ်။အခုလူလွမ်းမှုမှာတရုတ်နိုင်ငံအစိုးရကကိုဗစ် -19 ရောဂါစမ်းသပ်ကိရိယာပစ္စည်းအစုံ 2,000 ကျော်၊ PPE အစုံ 5,000, N95 mask 5,000, surgical mask 3,000ကိုပေးခဲ့ပြီး Chama Foundation နဲ့ Alibaba Foundation တို့ကတော့ N95 mask 3,000နဲ့ကိုဗစ် -19 ရောဂါစမ်းသပ်ကိရိယာပစ္စည်းအစုံပေါင်း 28,800 ကိုပေးခဲ့တာပါ။အခုချိန်မှာတော့မြန်မာနိုင်ငံအတွင်းမှာ COVID-19 အတည်ပြုလူနာတွေတွေ့နေပြီဖြစ်လို့ကာကွယ်ရေးပစ္စည်းလုံလောက်ဖို့ကအရေးကြီးတယ်လို့အကြမ်းမကြီးနဲ့အကစားဝန်ကြီးဌာနတာဝန်ရှိသူကပြောဆိုထားပါတယ်။ PPE နော် N95 mask ကနောက်ပြီးရင် General Non Contact Thermometer တွေရောပါတယ်ဆိုတာကျွန်တော်တို့သိရပါတယ်။အဲ့တော့ဒီ PC တွေဟာကျွန်တော်တို့လူနာများကိုကုသတဲ့အကြမ်းမကြီးဝန်ထမ်းများအတွက်မရှိမဖြစ်လိုအပ်တဲ့ PC တွေဖြစ်ပါတယ်။COVID-19 ကာကွယ်ကုသရေးနဲ့တိုက်ဖျက်ရေးတွေမှာမြန်မာနိုင်ငံအစိုးရနဲ့ပူးပေါင်းပြီးလှုပ်ဆောင်သွားမယ်လို့လည်းမြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကပြောဆိုထားပါတယ်။လက်ရှိမှာတော့မတ်လ29ရက်နေ့အထိမြန်မာနိုင်ငံမှာ COVID-19 တက်ခွဲအတည်ပြုလူနာ10ဦးရှိတယ်လို့စောင့်ကြည့်လူနာနဲ့တန်လျာလူနာ455ဦးရှိနေပါတယ်။ကျွန်မတင်းစောပါ။